solar inverter battery တီးတန့်ကိုသုံးပြီးတော့ EV ကားကိုအားသွင်းလို့ရတယ်ဆိုရင်စိတ်ဝင်စားလား grid ကလာတဲ့မီးလိုင်းကိုလုံးဝပိတ်ပြီးတော့ထောက်ချောက်သုံးတဲ့ site တစ်ခုအကြောင်းပြောပြမယ်ဆိုရင်စိတ်ဝင်စားလားတစ်နှစ်ကိုလျှက်စစ်အသုံးပြုက360လောက်တတ်တာမယ်ဆိုရင်စိတ်ဝင်စားလားစိတ်ဝင်စားရဆိုရင်ဒီဗီဒီယိုလေးကိုစုံကြည့်လိုက်ပါအားလုံးပဲမင်္ဂလာပါကျွန်တော်အခုဒီနေ့ရောက်နေတဲ့နေရာကတော့ Star City တဲ့က City Villa ဝင်းထဲကိုရောက်နေတာဖြစ်ပြီးတော့ next နဲ့ကြီးကနေပြီးတော့တာဝန်ယူတက်ဆင်ပေးထားတဲ့ solar inverter battery တွေကိုလာပြီးတော့လေ့လာတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်မေးစရာရှိတယ်ဟာရောက် residential တွေမှာ solar inverter battery တက်တာဘာများထူးခြားလို့လဲပေါ့နော် okay ဒီ site ကတော့ထူးခြားတယ်ဘာကြောင့်ထူးခြားရလဲဆိုတော့ဒီ site က grid ကိုလုံးဝ0ထားတာဘာကြောင့်လဲဆိုတော့ Star City ဝင်းထဲမှာဆိုလို့ရှိရင်ပုံမှန် EPC မီလာတဲ့အချိန်မှာဆိုလို့ရှိရင်တယူနစ်ကို600လောက်ပေးရတာဖြစ်ပြီးတော့ generator နဲ့ဆိုလို့ရှိရင်2200လောက်ပေးရတယ်တယူနစ်ကိုဒီအိမ်ပိုင်ရှင်ကအရင်တုန်းက grower 5 kilo inverter 2လုံး E-type 280 O က3လုံးအဲ့ဒါရဲ့ solar ကိုပြောမယ်ဆိုလို့ရှိရင်985 watt ကို18ချက်တက်တာဒါကသူ့ရဲ့ phase 1အရင်တက်တာကျွန်တော်တို့နဲ့တွေးတဲ့အချိန်မှာကျတော့ तू ကမဟုတ်ဘူးတဲ့နည်းနည်းလေးပို့ပြီး update လဲလုပ်လိုက်ချင်တယ် solar လဲပို့ထွက်ချင်တာဖြစ်တဲ့အတွက် तू ကဘာလုပ်ချင်တာလဲဆိုတော့အဲ့ဒီနောက်မှာမှ तू က EV ကားကိုဝယ်လိုက်တဲ့အချိန်မှာ तू က EV ကားကိုပါ charge လုပ်တဲ့အောင် solar နဲ့ပါလုပ်ချင်တာအဲ့ကြောင့်မို့လို့ तू update လုပ်တော့မယ် update လုပ်မယ်ဆိုတော့ inverter ကိုစလဲမယ် inverter ကိုလဲမယ်ဆိုတဲ့အချိန်မှာဒါရဲ့16 kW ကို तू ကလဲလိုက်တယ်ပြီးရင်အပေါ်မှာ solar ကိုလဲ620 watt ကို14ရက်ထပ်တက်လိုက်တယ်ဒါတွေအကုန်လုံးကိုကြတော့ကျွန်တော်ဒီ next energy ကနေတောင်းဝင်ယူရတက်ဆင်ပေးတာဖြစ်တယ်အဲ့တော့ကျွန်တော်အိမ်ထဲကိုဝင်ကြည့်အောင်အိမ်ထဲမှာဆိုလို့ရှိရင် inverter တွေဘယ်လိုထားတာလဲ battery တွေဘယ်လိုထိုင်တာလဲ panel တွေဘယ်လိုထားတာလဲပြီးလို့ရှိရင်ကျွန်တော်ရဲ့လက်ထဲမှာဆိုလို့ရှိရင်လည်း single line diagram တွေပြီးလို့ရှိရင် PV string တွေဘယ်လိုမျိုးထားတာဆိုတဲ့ drawing တွေအကုန်လုံးလက်ထဲမှာရောက်နေပြီဖြစ်တဲ့အတွက်အိမ်ထဲကိုသွားကြည့်အောင်ဒီမှာကျွန်တော်ပြောတယ်မှာ high can လေးเนาะကျွန်တော်ဗီဒီယိုကြည့်ပြီးဝယ်ထားတာတဲ့အိမ်ပိုင်ရှင်ကိုပြောတာเนาะပြီးလို့ရှိရင်ဒီမှာ EV charger လေးလည်းထားထားတယ် EV charger နေပြီးတော့တခါတည်းဒီမှာ EV ကိုအားသွင်းလို့ရအောင်လုပ်ထားတယ်မထူးဂုံးစင်းလိုက်ရင်ကောင်းမလားမသိကျွန်တော်ကားလေးအားသွင်းလိုက်အောင်နောက်မှသွင်းတော့အရင်သွားကြည့်အောင်Okay ဒီအိမ်ပိုင်ရှင်အကိုက efficiency အပိုင်းကိုတော်တော်လေးကိုစိတ်ဝင်စားတဲ့အကိုလို့သိရတယ်။သူအရင်တော့ဆိုလို့ရှိရင် grower 5 kW နှလုံးရယ် E-type 280 O ပေါ့နော် 51.2 volt 280 O ကို3လုံးနဲ့သူအရင်တွဲပြီးသုံးတာ။သူရဲ့ phase 1 solar တက်တာဆိုလို့ရှိရင်985 watt ကို6ချက်6ချက်ဆို18ချက်တက်ထားတယ်။အဲ့ဒီ18ချက်ကနေပြီးတော့ solar ထုတ်တာ unit ပေါင်းဘယ်လောက်ထွက်သွားလဲဆိုတော့ unit 2000လောက်ထွက်သွားတယ်။ unit 2000လောက်ထွက်သွားပြီးတဲ့အချိန်ကျတော့မှသူကဒီ inverter ကိုထပ်ပြီးတော့လဲရဒီ inverter ထပ်လဲတဲ့အချိန်ကျတော့အခုဒါလဲတာတစ်လနဲ့တစ်လခွဲကြော်လောက်ပဲရှိသေးတယ်အဲ့ဒီအချိန်မှာ solar အလုံးပေါင်းဘယ်လောက်ထွက်သွားပြီလဲဆိုတော့ 2.2 megawatt hour ထွက်သွားပြီအဲ့တော့ဆိုလိုချင်တာက2200 megawatt hour ထွက်သွားပြီအဲ့တော့ဒီ Star City မှာလာဆိုလို့ရှိရင်ကျွန်တော်နည်းနည်း calculation လေးတွေနဲ့တွက်အောင် Star City မှာတ unit ကို989အမြောက် 2.2 ဆိုတော့2200ဆိုလို့ရှိရင်သူဒါ73သိန်းနီးပါးလောက်သူတတ်တာသွားပြီเนาะဒါကကျွန်တော်989ချက်နဲ့တွက်တာအကယ်၍ generator မီးလိုင်းနဲ့သာတွက်မယ်ဆိုရင်2200အမြောက်2200ပေါ့ဆိုလို့ရှိရင်48သိန်း4000လောက်သူတတ်တာသွားပြီဆိုလိုချင်တာကသူကဘယ် line နဲ့တွက်မှာလဲဆိုတော့ရှိတယ်ဒါပေမဲ့ဂျားချပြီးတွက်မယ်ဆိုရင်1000လောက်နဲ့တွက်လို့ရတယ်1000လောက်နဲ့တွက်မယ်ဆိုရင်လည်း22သိန်းလောက်ကျတင်တယ်လို့ကျွန်တော်အကြမ်းမြင်ပြောလို့ရတယ်အဲ့တော့အရှိက unit 2000ဆိုရင်ဘယ်လိုလုပ်မလဲအရှိက unit 2000ဆိုလို့ရှိရင်လေ2000 into 989ဆိုလို့ရှိရင်118သိန်းလောက်ကျတာဖြစ်ပြီးတော့2200အမြောက် unit 2000သိန်း440ဒီကွာအရှိက inverter နှလုံးလဲလိုက်တဲ့အချိန်မှာသိန်း440တတ်တာပြီးသွားပြီအဲ့တော့ကျွန်တော်တို့ဒီနေ့ဒီချိန်မှာကျတော့ next energy နဲ့ကျတော့ဘာတွေထပ်လုပ်လိုက်တာလဲဆိုတော့ဒါရဲ့16 kW inverter လေးကိုလဲလိုက်တယ်ပြီးလို့ရှိရင် solar နောက်ထပ် net string ထပ်တက်လိုက်တယ်နောက်ထပ် net string ကဘယ်လိုမျိုးလေးလဲဆိုတော့အိမ်ရဲ့ဒီဘက်ချမ်းမှာသူက620 watt ကို9ချက်စီဆိုတော့14ချက်ထပ်တိုးလိုက်တယ်သူရဲ့ total solar panel တွေအားလုံးကိုပေါင်းလိုက်မယ်ဆိုရင်33ချက်ဖြစ်သွားတယ်33ချက်ဖြစ်သွားအဲ့တော့ကျွန်တော်မှမေးပြရှိပါတယ်တချို့ကြတော့ရှိတယ်ဟာ panel တွေက watt တွေမတူလို့ရှိရင်တွဲလို့မရဘူးဘာကြောင့်မဟုတ် string ခွဲလိုက်ရင်အဆင်ပြေတယ်အရှိကကျွန်တော်တို့တက်ထားဆိုရင်985 watt တွေတက်ထားတယ်9နယ်လီ18ဆို18ချက်တက်ထားတယ်ကျွန်တော်ဒီ next energy ကနေပြီးထပ်တက်တဲ့ဟာကြတော့620 watt ကိုမှ14ချက်ထပ်တက်ထားတယ်အဲ့လိုမျိုးအပြောင်းလဲလေးတွေလည်းကျွန်တော်တို့ကလုပ်လို့ရသူရဲ့ solar panel တွေအားလုံးကိုပေါင်းလိုက်မယ်ဆိုလို့ရှိရင်19 kW ဝန်းကျင်လောက်ရှိတယ်ဆိုတော့ကြတော့ဒီတအိမ်လုံးကိုသူကလုံလောက်တယ်အခုကျွန်တော်တို့ရောက်နေတဲ့အချိန်မှာဆိုလို့ရှိရင်ဒါနေကင်း17နာရီဝန်းကျင်မှာရောက်နေတဲ့အချိန်မှာလည်းတကောင် air ကွာနှလုံးဖွင့်ထားတယ်တကောင်ခွဲ air ကွာလည်းနှလုံးဖွင့်ထားအဲ့တော့ဒီအိမ်မှာတဲ့ပုံမှန်ဆိုလို့ရှိရင်တကောင်ခွဲ air ကွန်တစ်လုံးရယ်တကောင် air ကွန်တစ်လုံးရယ်သူကထောက်လျှောက်ဒီပါသူကဖွင့်ထားတာအဲ့တော့ကျွန်တော်တို့ဒီမှာတစ်ချက်လောက်ကြည့်အောင်ဒီမှာဆိုလို့ရှိရင် solar အခု 9.85 လောက်တောက်လျှောက်ထွက်နေတယ်ဒီနေ့ total နေကင်း17နာရီပဲရှိသေးတယ်အဲ့ဒါကို 22.5 kWh ထွက်တယ်တော့အားကြစရာကြီးเนาะကျွန်တော်အိမ်မှာဆိုရင်ဒီချိန်10လောက်ပဲထွက်အောင်ပါဘာကြောင့်လဲဆိုတော့ဘေးနားမှာအပင်တွေပါရှိလို့ဒီမှာကျတော့အပင်လည်းမရှိဘူးဘာမှမရှိဘူးလုံးဝနေအောင်ကတိုက်ရိုက်ရနေတာဖြစ်တဲ့အတွက်တော်တော်လေးကိုအဆင်ပြေနေတာတွေ့ရတယ်ဒါတောင်မှကျွန်တော်တို့အခုရိုက်တဲ့အချိန်က January 3 week လောက်မှရိုက်တာအကယ်၍သာ March လတွေပါဆိုလို့ရှိရင် solar ဒီထက်ပိုပြီးတော့ထွက်နိုင်တယ်သူရဲ့အိမ်သုံးလုံးကိုကြည့်လိုက်မယ်ဆိုရင်ပိုပြီးစိတ်ဝင်စားဖို့ကောင်းတယ်4 kW ဝန်းကျင်လောက်ပဲရှိတယ်4.1 တို့ 4.09 တို့လောက်ပဲရှိတယ်ဒီအချိန်မှာကျွန်တော်ခုနပြောသလိုပဲ air ကွန်က4လုံးဖွင့်ထားတယ် lighting တွေလည်းအကုန်လုံးသုံးထားတာတော့မှဒီလောက်ပဲရှိတာအဲကြောင့်မို့အိမ်တွေမှာဆိုလို့ရှိရင် air ကွန်ကလည်းတော်တော်လေးအရေးကြီးတဲ့ကဏ္ဍထဲမှာပါလာပြီဘာကြောင့်လဲဆိုတော့ air ကွန်တစ်လုံးက
ဘလောက်ဝတ်စားတယ်မစားဘူးဆိုတာလည်းသိဖို့လိုတယ်ကိုယ့်ရဲ့ aircon က inverter type တွေဖြစ်နေလားဟိုးလုံခဲ့သောနှစ်ပေါင်းများစွာ aircon တွေဖြစ်နေလားဒါပေါ်မူတည်ပြီးတော့လေလျှက်စစ်လိုအပ်ချက်ကမြင့်နာတွေနှိမ့်နာတွေဒါတွေဖြစ်လာโอเคအဲ့တော့ battery ကိုကြည့်မယ်ဆိုလို့ရှိရင်လည်းအခုသူအားပြန်သွင်းထားတာက82ရာခိုင်နှုန်းကိုရောက်နေပြီbattery ကိုလည်းအမှ5 kW ဝန်းကျင်လောက်အားသွင်းနေတာကိုတွေ့ရတယ်โอเคသူ့ရဲ့ grip ကိုကြည့်အောင် grip ကိုကြည့်မယ်ဆိုလို့ရှိရင်လုံးဝမှာ off grid ဖြစ်တယ်ဒါပေမဲ့ဒီနေရာမှာကမီးမလာတာမဟုတ်ဘူးသူက main ကိုချတာဖြစ်တဲ့အတွက်သူ့ထဲကိုဝင်ကြည့်လိုက်မယ်ပို့ပြီးစိတ်ဝင်စားဖို့ကောင်းတဲ့အချက်ကဒီ inverter တက်တဲ့အချိန်ကနေစပြီးတော့အခုတက်ထိကို EVC ကနေပြီးတော့ယူရတာလုံးဝမရှိပါဘူး0 kWh ပါဒီနေရာမှာတစ်ခါလေးကြည့်လိုက်လို့ရတယ်โอเคအဲ့တော့ကျတော့ဒါ inverter အပိုင်းကပြီးသွားပြီဆိုတော့ဒီဘက် panel တွေဘက်ကိုကြည့်အောင်အဲ့တော့ဒီ PV string တွေကိုကြည့်မယ်ဆိုလို့ရှိရင်သူပထမတက်ထားတဲ့985 watt 19 jack ကဒီမှာ string နှစ်ခုရှိတယ်ကျွန်တော်အသစ်ထပ်တက်ထားတဲ့620 watt 14 jack ကကြတော့နောက်ထပ် string နှစ်ခုအနေနဲ့ string ကို4ခုခွဲပေးထားတာကိုတွေ့ရတယ်โอเคဒါ PV နဲ့ပတ်သက်တာလေပြီးရင်ဒီအပေါ် panel တွေကိုကြည့်မယ်ဆိုလို့ရှိရင် breaker တွေခံထားတယ် voltage protector တွေခံထားတယ်အဲ့မှာ AC အဝင်မှာလုံးဝမီးမလင်းတာကိုတွေ့ရလိမ့်မယ်အဲ့ဒါဘာလဲဆိုတော့ဒီမှာချထားစရာမလိုဘဲနဲ့ main အဝင်ကိုတစ်ခါတည်းသူကပိတ်ထားတယ်အဲ့ဒါကြောင့်မို့လို့ဒီမှာမီးကိုလာမနေတာအဲ့ဒီအချိန်လေးရှိတယ်အခုက AC output ရှိမယ် AC output ကတော့ဒါ inverter ကနေပြီးတော့တိုက်ရိုက်သုံးနေတာ inverter ကနေတိုက်ရိုက်သုံးနေရဆိုတဲ့နေရာမှာ solar တော်၎င်း battery တော်၎င်းသုံးနေရပဲဖြစ်ပါတယ်ဒီဘက်မှာတော့ EV charger အတွက်ကိုလည်း breaker တစ်လုံးအဖွင့်ပိတ်လုပ်ဖို့အတွက်တီးတန့်ထိုင်မိထားတာကိုတွေ့ရတယ်ပြီးရင်ဒီမှာဒါကတော့ chain mode အတွက်ပေါ့နော် chain mode အတွက်ဆိုတဲ့နေရာမှာ inverter သုံးမလား EVC direct သုံးမလားဆိုပြီးတော့ဒါ chain လို့ရတယ်ပြီးရင်ဘေးမှာလည်း unit meter လေးတစ်လုံးတက်ထားတယ်เนาะဒါလေးကိုစနစ်တကျတက်ထားတာကိုတွေ့ရတယ်အဲ့ဒါကြောင့်မို့လို့ဒီဗီဒီယိုလေးရဲ့အနှစ်ချုပ်ကိုပြောပြဒီဗီဒီယိုလေးရဲ့အနှစ်ချုပ်ကိုပြောရမယ်ဆိုလို့ရှိရင်ဒီအိမ်ပိုင်ရှင်အကိုရဲ့စဉ်းစားထားတဲ့ပုံကိုကျွန်တော်တော်တော်လေးလဲအားကြတယ်ကျွန်တော်ဆိုလဲဒီလိုပုံစံမျိုးပဲဖြစ်ချင်တာဒါပေမဲ့ကျွန်တော်မှာနေရာအခက်အခဲရှိနေတာဖြစ်တဲ့အတွက်အခုလိုမျိုးလိုက်ပြီးတော့လုံးလို့မရဘူးဖြစ်နေတာပေါ့နော်အကိုကကျတော့ဒီခေါင်းမိုးပေါ်မှာလုံးဝဆိုလာကိုအပြည့်နီးပါးခင်းလိုက်တာဖြစ်တဲ့အတွက်16 ကီလိုဝတ်ဆိုတာဒါနည်းနည်းတော့မဟုတ်ဘူးပေါ့နော်ဒါတော့မှအခုဒါဆိုလာအပြည့်ထွက်နေသေးတဲ့အခြေအနေမျိုးမဟုတ်သေးတာတော့မှသူ့စီမှာဒါ10 ကီလိုဝတ်နီးပါးလောက်ထွက်နေတာဗျာတဲ့လုံးဝအားကြဖို့ကောင်းတယ်အဲ့တော့ battery 3လုံးကလည်းပြည့်ဖို့ဆိုတဲ့ခဏလေးပဲအဲ့တော့ तू ကတနေ့ကုန် grid ကိုလည်းလုံးဝအားမကူတော့ဘူးဆိုလာကိုပဲအားကိုးတယ်လိုအပ်လို့ရှိရင် battery ကိုထောက်တယ်ဒါပေမဲ့ဆိုလာရဲ့သဘောတရားကတော့တစ်ခုတော့ရှိတယ်ဒါကတော့မနေ့ကဆိုလို့ရှိရင်သူကနေတစ်ဝက်လောက်မိုးအုပ်သွားမိုးအုပ်သွားတာဖြစ်တဲ့အတွက်ဘက်ထရီကိုသူအားပြန်သွင်းမှုတော့ကိုနည်းနည်းလေးအခက်အခဲလေးရှိသွားတယ်သို့ပေမဲ့မီးကတော့လုံးဝပြတ်မသွားဘူးအကိုကလည်းဒါတွေကိုနားလည်နေတဲ့လူဖြစ်တဲ့အတွက်သူကโอเคဒီနေ့ကတော့မိုးအရင်အုံသွားတယ်အုံသွားတာဖြစ်တဲ့အတွက်ဘက်ထရီကအားမပြေသွားဘူးအားမပြေသွားတာဖြစ်တဲ့အတွက်ငါနည်းနည်းလေးဘယ်နားလေး short သုံးလိုက်ဒါဆိုလို့ရှိရင်အားလုံးအေးချမ်းသွားပြီသူကအဲ့လိုပုံစံမျိုးလေးရှိတယ်အဲ့တော့တဘာဝတရားကြီးကနေပေးရတဲ့နေအောင်ကြီးကနေပြီးတော့လက်စစ်ထုတ်တယ်လက်စစ်ထုတ်ပြီးတော့အိမ်လုံးနဲ့သုံးတဲ့အပြင်အပြင်သွားရင်စီးရမယ်ကားအတွက်လည်းဒီမှာတခါတည်း charger နဲ့တက်ပြီးတော့တခါတည်းအားသွင်းဒီကားကိုသုံးရတဲ့ chargers ကလည်းလုံးဝအခမဲ့လို့ဖြစ်သွားပြီးလို့ရှိရင်တန်လင်းတရားကလည်းသိတဲ့အတိုင်းပဲတရားဖြတ်တန်းကလည်းအခု9ပြားမှပေးစရာမလိုသေးဘူးဘယ်နေ့အထိသက်သာမှာလဲဆိုတော့2026 March လ30ရက်နေ့အထိကတော့လုံးဝပေးစရာမလိုသေးဘူးအဲ့ဒါလည်းသိကြတယ်ဒီ Next Energy ရဲ့ customer တွေရဲ့ site တွေထဲမှာဒီ site ကိုကျွန်တော်ဘာကြောင့်ပို့ပြီးသဘောကျသွားလဲဆိုတော့ခုနပြောသလိုပဲ grid ကိုလုံးဝ0ထားပြီးတော့ solar ကနေထွက်တဲ့လျှက်စစ်ကနေပြီးတော့အိမ်လုံးကိုပဲ battery နဲ့ထောက်ပြီးတော့ရအောင်သုံးရတဲ့ဟာကိုအရန်သဘောကျတာဖြစ်တဲ့အတွက်ဒီ site ကိုလာပြီးလေ့လာတာပဲဖြစ်ပါတယ်အခုလိုမျိုး solar တွေ inverter တွေ battery တွေကိုဒီလို residential တွေမှာကပဲနဲ့စက်ယုံတွေအလုပ်ယုံတွေထဲမှာတက်ဆင်အသုံးပြုခြင်းနဲ့ဆိုလို့ရှိရင်တော့ Next Energy ကိုဆက်သွယ်ဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ကျွန်တော်ဒီ Next Energy မှာဆိုလို့ရှိရင်ဒီလိုမျိုး site တွေမှာsite တွေပြီးသွားလို့အလုပ်အပ်ပြီဆိုလို့ရှိရင်အခုဒီမှာလိုမျိုးပေါ့နော် single line diagram တွေအပ်တယ်ပြီးလို့ရှိရင် PV panel တွေကိုဘယ်လိုမျိုးတွေထားတယ်ဘယ် string ကဘယ်လိုတွေခွဲပေးတာစသဖြင့်ဒါတွေအကုန်လုံးကိုပါ customer ကိုသိအောင်လို့အပ်ပေးထားခဲ့ရလေးရတယ်ဒါတော်တော်လေးကောင်းတယ်လို့ကျွန်တော်ပြောလို့ရတယ်ဘာကြောင့်လဲဆိုတော့ customer သူနားမလည်ရင်တော့မှဗျာအနည်းဆုံးတော့နောက်တဲရောက်ကိုသွားမေးလို့ရသူမိတ်ဆွေတွေဘာတွေမေးလို့ရဟေးဒီကောင်တွေတက်သွားတာဒါတွေမှန်ရဲ့လားတစ်ချက်ကြည့်ပေးအောင်ဘာညာဆိုလို့ရှိရင်ဒါစစ်ဆေးပေးလို့ရเนาะအဲ့ဒါလေးရတယ်ကျွန်တော်သဘောကျတဲ့အချက်လေးလို့ပြောလို့ရတယ်အဲ့ဒီတော့အခုလိုမျိုး solar တွေ inverter တွေ battery တွေကို residential တွေဒါမကပဲနဲ့စက်ရုံတွေအလုပ်ရုံတွေ M&E works တွေဒါတွေအကုန်လုံးကိုစိတ်ဝင်စားလို့ဆက်သွယ်စုံစမ်းမေးမြန်းနေတယ်ဆိုလို့ရှိရင်တော့ Next Energy ကိုဆက်သွယ်ဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ကျွန်တော်ကတော့စီးသွားအောင်နော်990ဟုတ်ပါဘူး985ပြန်ပြောမယ်3 2 1 go ဆိုပြီးလုတ်တွေဘလူးတွေတုံးနေလေခဏလေး3ရတော့3 2 1 go အဲ့ဒါပြန်ပြောမယ်3 2 1 go သူရဲ့ string တွေကိုကြည့်မယ်ဆိုလို့ရှိရင်ပထမတစ်ခေါက်တက်ထားတဲ့ငါခဏလေး9ခွန်ဆက်ပြောမယ် go တနည်းကိုဆက်ပြောမယ်3 2 1 go